အမေရိကန်နိုင်ငံတွင်ကိုနာဗိုင်းရပ်ကူးစက်မှုကြောင့်အလௌကန်ဆုံးရှုံးသူဦးရေဟာ26.4တန်းအထိမြင့်တက်သွားခဲ့ပါတယ်။ဒါကြောင့်စီဝါရေးနှုံစော်ရေးလှုပ်ဆောင်ချက်တွေနဲ့ပြည်နယ်တချို့မှာစီဝါရေးလုပ်ငန်းတွေဖြည်းဖြည်းချင်းပြန်ဖွင့်ကြဖို့မိန်ကိုအောက်လွှတ်တော်ကဧပလာ23ရဲ့မှာအတူပြို့ကိုစူးစမ်းခဲ့ပါတယ်။ အလွတ်သမဝိဉေးဌာနကထုတ်ပြန်တဲ့သတင်းချက်လက်တွေအရတပတ်အတွင်းအမေရိကန်လောက်သား၄တသမ၄သန်းဟာအလုတ်လက်မဲ့ခံစားခွင့်အတွက်ရှောက်လွှာအတစ်တင်ခဲ့ကြတာပါဒါဟာမှတ်တမ်းတင်သားသမီးအားလုံးနဲ့မှအများဆုံးဖြစ်ပြီးဗိုင်းရပ်ဟာစီးပွားရေးလုပ်ငန်းတွေကိုပြည်လုံးကျွပိတ်ဖြစ်ဖို့တောင်းအားပေးခဲ့တာလည်းဖြစ်ပါတယ်အသေးစားစီးပွားရေးလုပ်ငန်းတွေနဲ့ဆေးယုံတွေအတွက်တက်တာရေရံငွေအမေရိကန်ဒေါ်လာဘီလီယံ၅၀၀နီးပါးပရတဲ့လှုပ်ဆောင်ရေးဥပဒေမူကြမ်းကိုအောက်လွှတ်တော်ကအတည်ပြုပြေးတော်မှာပါဒါအပြင် ဘာလကောက်ပိုင်းကလည်းအမေရိကန်ဒေါ်လာ2တက်တမ2ထရီလီယံတန်တဲ့စီးပွားရေးလှုံ့ဆော်မှုလှုပ်ဆောင်ချက်အုပ်စုကိုပြတ်ထန်းပေးခဲ့ပါတယ်။တောက်ကြရီကစားပြီးဂျော်ဂျီယာပြည်နယ်မှာသဘင်အလှပြဆိုင်တွေစိတ်မြင့်ကြောင်ထိုးတဲ့ဆိုင်တွေနဲ့အာခစားရုံတွေကိုပြန်ဖွဲ့မဲ့စုံချက်ချက်ကိုအမေရိကန်သမ္မတဒေါ်နယ်ထရန့်ကအထူးဝေဖန်ခဲ့ပါလေခင်ဗျာ။